ကျမတော်ကြပါလားခင်ဗျာအခုတပတ်ကျွန်တော်တင်ပြမှာကတော့2016ခုနှစ်ဧပြီလ17ရက်မှ18ရက်နေ့ထိကြံမြင့်မဲ့လာမဲ့ရက်တပတ်တွေမူလကဂျူတင်ကမန်းချက်ကြီးဖြစ်ပါတယ်ဒီကမန်းချက်ကြီးကိုမတင်ပြမီဧပြီလ17ရက်နေ့တိုင်းတာရရှိတဲ့လက်ရှိအခြေအနေတိုင်းတာကြများကိုအရင်ဆုံးတင်ပြလိုပါတယ်နေ့ဘူဂျင်များအနေနဲ့မြန်မာနိုင်ငံအောက်ပိုင်းကဆက်တင်ပြီးတော့မြန်မာနိုင်ငံ11 data ထိနေ့ဦးကြီးများမြင့်တက်နေတာတွေ့ရပါတယ်မြန်မာနိုင်ငံရဲ့မြောက်ဖက်တိုးသွားတဲ့အခါမှာတော့လက်ရှိအခြေအနေမှာနေ့ဦးကြီး20မှ25 degree centigrade လောက်ရှိနေပြီးတော့တောင်ပိုင်း data တွေမှာတော့40မှ45 degree centigrade လောက်ထိမြင့်တက်နေတာတွေ့ရပါတယ်မိုးရွာသွန်းမှုအနေနဲ့လည်းမြန်မာနိုင်ငံမြောက်ပိုင်း data တွေပြည်တဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသတွေမှာဒီအကွက်ကြမိုးကြီးကျုပ်ပုံမှန်ညီပါလောက်ပြသွန်းနေပါလေ။ကြံကြေးသားတွေမှာလည်းမိုးလည်းညနေပိုင်းအချိန်ကတည်းကရံပယံခါမိုးလေတောင်များကဖြစ်တဲ့ကွက်ကြမိုးတွေပြသွန်းနေတာကိုတွေ့ရပါလေ။ခဲလိုရောင်ကြီးအညွန်ကြီးအနေနဲ့တော့ရေပုံရအပြင်တနင်္ဂနွေကလုံခဲအဆင့်ကိုရောက်ရှိနေပါလေ။ဒါပေမဲ့တခါတည်းမှာတော့ကျုပ်ပြည်သားကြီးဘက်ကရံပယံကတိုးဝင်လာတဲ့လေဤကြောင့်အရှိမြောင်ပိုင်းဒေသတွေဖြစ်တဲ့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းရှမ်းပြည်နယ်အရှေ့ပိုင်းမှာတော့ခန်းလော်ရော်ကြီးအညွန်ကင်းအဆင့်အားတဆင့်ရော့ပြီးအလွန်မြင့်တဲ့အဆင့်ကိုရောက်ရှိနေနေပါလေ။လာမယ့်တစ်ပတ်တွင်နေ့ဦးကြီးကမန်းချက်ကတော့မြန်မာနိုင်ငံအလဲပိုင်းဒေသကအစပြုပြီးမြဝချင်းပေါ်ဒေသတိဒေသအားလုံးတို့မှာနေ့ဦးကြီးများအလွန်မြင့်မားနေပါလေ။အထူးသဖြင့်စကန်တိုင်းမလေးတိုင်းမကွေးတိုင်းပဲခူးတိုင်းဧရာဝတီတိုင်းရန်ကုန်တိုင်းရှမ်းပြည်နယ်အရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်စတဲ့ဒေသတွေမှာနေ့ဦးကြီးတွေက40ဒီဂရီမှ45ဒီဂရီစင်ထရစ်ထိမြင့်မားနေပါလေ။ဘိုးရသွမှုအနေနဲ့လဲမြန်မာနိုင်ငံအထက်ပိုင်းဒေသနဲ့တောင်ပိုင်းဒေသတွေကအများဖြင့်ဘိုးရသွမှုကွက်ကြားမှုအလားအလာရှိနေပါလေ။ရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်စကိုင်းတိုင်းကပိုင်းရှမ်းပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်တနင်္လာရီတိုင်းတို့မှာလာမယ့်တစ်ပတ်အတွင်းမှာမွန်လည်ညနေပိုင်းတွေမှာနေရာကွက်ကြမိုးတချို့ရွာနေပါလေ။အခုပြင်ဒီပြားဆိုတာကတော့လက်ရှိကာလမှာမြန်မာနိုင်ငံတော်မှာအဖြစ်များနေတဲ့ဖြစ်စဉ်တခုကတော့မိုးတိမ်တောင်များကြောင့်ဖြစ်ပေါ်တဲ့ရာသီဥတုများပဲဖြစ်ပါလေ။မိုးတိမ်တောင်ဆိုတဲ့ဒိမ်မျိုးစားဟာထူးခြားတဲ့ဒိမ်မျိုးစားတခုဖြစ်ပါလေ။အမှားဖြင့်မိုးကြိုကာလလို့သမထားတဲ့ဧပြီလဇန်နဝါရီကနေမုတ်တုံဝင်တဲ့ကာလအထိနေ့စဉ်လိုလိုမောလညံ့ညိပိုင်းမှာဖြစ်တတ်တဲ့သဘောဝဖြစ်ပါလေ။ဒါပေမဲ့ဒီနေ့မှာတော့မိုးတိမ်တောင်ဖြစ်ပေါ်မှုဟာပုံမှန်တဲ့ရက်အနည်းငယ်စောပြီးဖြစ်နေတယ်လို့ဆိုရမှာဖြစ်ပါလေ။ဆိုလိုတာကတော့ပြီးခဲ့တဲ့မတ်လတည်းကမိုးတိမ်တောင်တွေမြန်မာနိုင်ငံထပ်ပိုင်းတွေမှာစတင်ဖြစ်ပေါ်နေတာတွေ့ရပါလေ။မိုးတိမ်တောင်ဖြစ်တဲ့အကြောင်းတရားဟာလက်ရှိမှာတော့နှစ်ခုရှိပါလေ။ပထမတစ်ခုကမြန်မာနိုင်ငံရဲ့အနောက်မြောက်ပိုင်းဒေသဖြစ်တဲ့ဘင်္ဂလားဒေ့ရှ်နိုင်ငံအတွက်ကနေပြီးတော့ရာသီလိုက်ဖြစ်နေတဲ့မိုးတိမ်တောင်တိမ်တိုက်တွေဟာမကြမကြာမြန်မာနိုင်ငံအတွင်းကိုအနောက်မြောက်အရက်ကနေပြီးတော့ဝင်လာလေးရှိပါလေ။ဒါကြောင့်လည်းအများဒေသမှာအနောက်မြောက်အရက်ကမိုးတိမ်တောင်များမြန်မာနိုင်ငံအတွင်းကိုဝင်ရောက်လာတဲ့အခါဒုတိယအချိန်ပြည်နယ်စကိုင်းတိုင်းရမယံကမကွေးတိုင်းမန္တလေးတိုင်းစတဲ့ဒေသတွေမှာမိုးတိမ်တောင်ကြောင့်ဖြစ်ပေါ်တဲ့လေပြင်းများတိုက်ခတ်တတ်တဲ့အတွက်အဲ့ဒီဒေသမှာမိုးစနီလေယာဟုလို့အဆိုတခုတော်ရှိလာခဲ့ပါလေ။မိုးတိမ်တောင်ဟာရာသီဥတု10မျိုးကိုပြီးတတ်ပါလေ။မိုးချင်းချင်းရက်စိတ်ချင်းနေရာကွက်မိုးကြီးချင်းမိုးသက်လေပြင်းတိုက်ခတ်တတ်ခြင်းမိုးသီးကြီးချင်းမိုးကျိုးပြစ်ခြင်းလေဆင်နှာမောင်းတိုက်ခတ်ခြင်းရေဆင်နှာမောင်းတိုက်ခတ်တတ်ခြင်းစိုက်ဆင်းလေပြင်းတိုက်ခတ်တတ်ခြင်းနဲ့ပင်လယ်မီးစုံတောက်ခြင်းစတဲ့ရာသီဥတု10မျိုးလုံးဟာမိုးတိမ်တောင်ကပြီးရဲ့ရာသီဥတုတွေဖြစ်ပါတယ်။အမှန်တကယ်တော့မိုးတိမ်တောင်တွေဟာမိုးကြိုကာလလို့ခေါ်တဲ့ဧပြီလ15ရက်မှမုတ်တုံဝင်ရောက်တဲ့မေလကုန်နောက်ထိဖြစ်တတ်တဲ့သဘာဝရှိပါလေ။ဒီသဘာဝတွေဟာအခုနောက်ပိုင်းမှာတော့အချိန်စောပြီးဖြစ်နေတဲ့အပြင်ဖြစ်တဲ့အချိန်ရည်ရွယ်တွေကလည်းပုံမှန်များပြားနေပါလေ။ဒါကြောင့်လည်းမြန်မာနိုင်ငံတော်မှာမိုးကြိုပြည့်လို့တည်ဆုံးသူများအားနှစ်စဉ်လိုလိုမြင့်တက်နေပါလေ။အကျိုးနည်းဒီမှာမုဒုပြည်လိုတည်ဆုံးသူဟာတနည်းကို100ထက်မှရှိနေပါတယ်။အဲဒီနေ့အတွင်းမှာလည်းမြန်မာနိုင်ငံမြောက်ပိုင်းဒေသကြီးတဲ့မြကြီးညမှာမိုးသီးကြွေတာကလေးမြို့မှာလေပြင်းတိုက်တာ
အစရှိသဖြင့်မိုးကြိုးပြချင်းမိုးနေရာကွက်ကြီးခဲ့တဲ့အတွက်ပေါ့မြို့မှာကျက်တုံကြီးနေပျက်စီးခြင်းစတဲ့ဖြစ်စဉ်များကြုံတွေ့နေရပြီဖြစ်ပါတယ်။ဒါဒီဖြစ်စဉ်ဟာလာမယ့်မေလအတွင်းမှာလည်းဆက်လက်ကြုံတွေ့ရအောင်မှာဖြစ်ပါတယ်။အထူးသဖြင့်ပြုဖို့ကတော့များသောအားဖြင့်မိုးတင်တော်တွေဟာမုန်းလဲညံ့နေပိုင်းတွေမှာဖြစ်တတ်တဲ့သဘာဝရှိပြီးတော့အထူးသဖြင့်မိုးချိန်ကကြားရင်အဲ့ဒီမိုးတိမ်တော်ဟာမိမိနဲ့အလွန်ကြီးရဲ့အကွာဝေးမှာရှိနေတဲ့အတွက်မိုးတိမ်တော်ရဲ့အန္တရာယ်ကိုအထူးသတိပြုဖို့လိုမှာဖြစ်ပါတယ်။မိုးတိမ်တော်မှာနေရာကွက်ပြီးမိုးရွာတဲ့အခါမိုးရေအလွန်ပါတတ်တဲ့အတွက်အဲ့ဒီမိုးရွာတဲ့ဒေသဟာဥပမာတောင်ကုန်းဒေသလိုဒေသမျိုးဖြစ်နေမယ်ဆိုရင်တရက်တစ်ပြည့်ရေကြီးခြင်းလို့သတ်မှတ်ထားတဲ့ရေများရုပ်ကြီးရဲ့မြင့်တက်လာခြင်းရှင်းပြနေလို့ဒေသမျိုးမှာမြေပြိုခြင်းစတဲ့အန္တရာယ်များလည်းဖြစ်ပေါ်တတ်တဲ့သဘာဝရှိတဲ့အတွက်လာမယ့်တလလုံးကုံနဲ့အထိမိုးတိမ်တော်အနေကိုတော့မိုးနဲ့ညံ့ကြီးပဲဒီမှာအထူးတတိထားဖို့လိုမယ်လို့အကြံပြုတင်ပြလိုပါတယ်။2016ခုနှစ်ရဲ့အယ်လီညိုဟာလက်ရှိအချိန်မှာအာတင်တင်အဆင့်ကိုရော့ကျလာနေပြီဖြစ်ပါတယ်။ဒီအယ်လီညိုဟာလာမယ့်ဂျွန်လတော့မှာဒီနှစ်ဖို့ပြီးဆုံးမယ်လို့ခန့်မှန်းရရှိထားပါတယ်။ဒါပေမဲ့လည်းအယ်လီညိုပြီးပြီမဲ့လည်းအယ်လီညိုရဲ့ထိခိုက်မှုများကတော့စံကြမ္မာလောက်လောက်အထိရှိနိုင်တယ်လို့လည်းတွက်ချက်ရရှိထားပါလေ။အယ်လီညိုဟာဒီနေ့ဖြစ်နေတဲ့အင်အားဟာအယ်လီညိုတမိုင်းမှာအားကောင်းဆုံးအယ်လီညိုဖြစ်နေပါတယ်။ဒါကြောင့်လည်းပြီးခဲ့တဲ့2015ခုနှစ်အယ်လီညိုရဲ့ပထမ6လအတွင်းကမ္ဘာတဝန်းမှာအလွန်ပူပြင်းတဲ့ရာသီဥတုများဖြစ်ခဲ့တဲ့အတွက်တရုတ်နိုင်ငံ၊အမေရိကန်ပြည်ထောင်စု၊အိန္ဒိယနိုင်ငံ၊ဖိလစ်ပိုင်နိုင်ငံ၊အင်ဒိုနီးရှားနိုင်ငံတွေမှာအယ်လီညိုရဲ့ပူပြင်းတဲ့ရာသီဥတုကြောင့်ဒီဆုံးသူလူပေါင်း 12,932 ခုထိရှိကြပါတယ်။ထွေထွေရဲရဲပစ္စည်းဆုံးရှုံးမှုကလည်းအမေရိကန်ဒေါ်လာ 66.5 ဘီလီယံအထိမြင့်တက်နေပါလေ။ဒုတိယ6လလို့ခေါ်တဲ့အခု2016ခုနှစ်ရဲ့ပထမ6လအတွင်းမှာအယ်လီညိုရဲ့ထိခိုက်မှုအတိုင်းအတာဟာဒီတိုင်းတာတဲ့ကျော်လွန်နိုင်တယ်လို့ညာရှင်များစိုးရိမ်ကြပါလေ။ဆက်လက်ပြီးတင်ပြလိုတာကတော့လာမယ့်အီဘီလာ7ရက်က19ရက်နေ့အထိကြမ်းမြင့်မြင့်ရက်တစ်ပတ်အတွက်မူလီတို့သာခမန်းကြီးများဖြစ်ပါလေ။လာမယ့်တစ်ပတ်အတွက်မှာကပ်ပြည်ပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တို့မှာတိမ်ငင်းငယ်ဖြစ်ထွန်းနိုင်ပါလေ။မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်သင့်သင့်ဖြစ်ထွန်းနိုင်ပြီးကြံသေးတွေမှာတော့တိမ်ငင်းငယ်ဖြစ်ထွန်းနိုင်တယ်လို့ခမန်းရပါလေ။မွန်တိုင်းပြည်ပေါ်မှုအနေနဲ့တော့လာမယ့်တစ်ပတ်အတွင်းဘင်္ဂလားပင်လယ်အော်မှာတောင်ကျိုးပင်လယ်ပြင်မှာနှစ်ခုလုံးမွန်တိုင်းပြည်ဖို့လာလာမရှိသေးဘူးလို့ပဲခမန်းရပါလေ။မြမပင်လည်းပြင်အချိန်ကြီးကမန်းချက်ကတော့မြမကန်ယူတဲ့ကန်းဆောင်ပင်လည်းပြင်မှာလိုက်ညင်းငယ်ပါရှိပါမယ်။လိုက်ညင်းကလည်းတပေမသုံးပေကန်းသာရှိနေပါလေ။ဒါမဲ့ဒီနေရာမှာချွန်းကျဲနေနဲ့အကယ်၍မြမပင်လည်းပြင်ပေါ်မှာမိုးတိမ်တော်ဖြစ်ပေါ်မယ်ဆိုရင်တော့တနာရီမိုင်30မှ35မိုင်နှုန်းကန်ရှိတဲ့လေပြင်းများတက်ခတ်နေတဲ့အတွက်ကြောင့်လိုက်ညင်းက5ပေမှ9ပေကန်းထိရှိလာနိုင်ပါလေ။နေ့ဘူးချင်းကမန်းချက်များအနေနဲ့တော့အဗီလာအတွင်းမှာနေပူချင်းကြီးကတနေ့တနေ့ပူပူမြင့်တက်နေမှာဖြစ်ပါလေ။အချင်းပြည်နယ်ချင်းပြည်နယ်တို့မှာလာမယ့်တစ်ပတ်အတွင်းနေပူချင်းက28မှ32ဒီဂရီဆင်ရွေးလောက်ကြီးရှိနေပါလေ။ရခိုင်ပြည်နယ်ရှမ်းပြည်နယ်မှာတော့33မှ36ဒီဂရီဆင်ရွေးလောက်ရှိနေပြီးတော့ကြံဒေသတွေမှာတော့39ဒီဂရီဆင်ဂရိတ်မှာ44ဒီဂရီဆင်ဂရိတ်အထိမြင့်တက်နေတဲ့အတွက်အပူချိန်တန်ကိုတော့ခန်းစားရဖို့ရှိပါလေ။ကျန်းလို့ရောင်ကြီးအညွန်ကိအနေနဲ့လဲကျန်းလို့ကြောင်ကြီးအညွန်ကိများဟာတနေ့တနေ့ပုံပုံမြင့်တက်နေပါလေ။လာမယ့်တစ်ပတ်အတွင်းမှာတော့မြန်မာနိုင်ငံတဝက်လုံးမှာကျန်းလို့ရောင်ကြီးအညွန်ကိများဟာလွန်ခဲ့အဆင့်ထိရောက်ရှိနေနိုင်တယ်လို့ခန့်မှန်းရရှိပါလေ။မိုးရွာသွန်းမှုကမန်းချက်အနေနဲ့လဲကချင်ပြည်မှာနေရာကွက်ကြားဘိုးချကျိုးရွာနေပါလေ။ချင်းပြည်နယ်၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊မွန်ပြည်နယ်၊ကရင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းဒေသကြီးတိုင်းဒေသကြီးတို့မှာတော့တိမ်တင့်တဲ့ကျွတ်နိုင်ပြီးတော့ကြံသေးတာတွေမှာအများဖြစ်တရားနေပါလေအကျိုးသင်းတင်ပြလိုတာကတော့လာမယ့်တစ်ပတ်အတွင်းကချင်းပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းတစ်ပိုင်းရှမ်းပြည်နယ်ရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်စတဲ့ဒေသတွေမှာမွန်လွဲညံ့တွေပိုင်းအချိန်ကများမှာမိုးတိမ်တော်များဖြစ်နေပါလေအဲ့လိုမိုးတိမ်တော်များဖြစ်မဲ့ဆိုရင်တော့နေရာကွက်မိုးကြီးတာရှက်စီးလက်တာမိုးချိန်တာပြင်းမိုးတက်လက်ပြင်းတက်ခတ်မှုအဲ့ဒါပြင်ရမ်းမရမ်းကမိုးကြိုးပြခြင်းစတာတွေလည်းကြုံတွေ့ရပါရှိတဲ့အတွက်ဒေသကမြန်မာနိုင်ငံအသီးပြုနေတဲ့ဘုလိုတယ်လို့အကြံပြုတင်ပြလိုပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးသဘောဝဘေးအန္တရာယ်များမှအစဉ်ကင်းဝေးနိုင်ကြပါစေ။